ကိုလက်ခွန်ကိုရှိပါတယ်ကိုတက်ချင်တယ်လို့လဲတက်လို့ရတယ်ကိုဝှစ်ချင်တယ်လို့လဲဝယ်လို့ရရပါတော့အမသူများကိုဘာမှတော့ပြောရမှာမဟုတ်ပါဘူးဒါပေမဲ့လဲဒါအမရဲ့အခိုင်ယူချက်နဲ့အမရဲ့ယုံကြည်ချက်ပေါ့နော်ဒါသူများမှလဲသူများခိုင်ယူချက်နဲ့သူများယုံကြည်ချက်ရှိမယ်ဒါကိုလဲမကားမှုလို့အမမပြောခြင်းပဲဆိုတော့လူဆိုတာကိုလှုပ်ချင်တာကိုလှုပ်ခွင့်ရှိတယ် ခွင့်ရရှိတယ်အဲ့တော့အမတော့အမကိုချစ်တဲ့ပရိသတ်လေးတွေကိုအမကြောင့်အတူမမားစေခြင်းဘူးအမတက်နိုင်တဲ့လောက်လဲအမပွဲတက်ရင်ဟိုစဉ်စဉ်ညင်ညင်တက်တယ်ပေါ့နော်အမအမိပါနေနဲ့အမတိုင်းမင်းနဲ့ဝေစားစားဒါအမေဖေဖေးဖြစ်မေဖြစ်သမီးဒီအကြီးကတော့မဟုတ်ဘူးနော်နေတခုခုခြုံလာအောင်တခုခုလှုပ်လာအောင်ဆိုလဲအမလှုပ်တယ်ဘာဖြစ်ဆိုရလဲကိုကြောင့်လဲဘသူမှအတူမမားစေခြင်းဘူးအဲ့တော့အမတော့ဟိုအမန
အများကြီးတော့မဟုတ်ပါဘူးဟိုဘာမလဲအမတက်မှတ်ထားတယ်ဒီမွေးနေ့ဆို50သိန်းထူမယ်ဒီမွေးနေ့ဆို55သိန်းထူမယ်အဲ5သိန်းကိုအမလှူချင်းတဲ့နေရာလေး list လုပ်ထားတယ်ပြီးသွားရင်အမအဲ့ဒါတွေတနေ့လုံးလိုက်လှူတယ်ပြီးသွားရင်ပြီးသွားပြီဒါပဲအမအဖြတ်သန်းတာနှစ်တိုင်းနီးပါးပေါ့နော်အမတစ်ခါမှမွေးလေးဟို dinner တို့ party တို့အမမလုပ်ဘူးဘူးအခုဆိုအမအခုအောင်ပြောသဘောကျတယ်လို့ဒီလိုမျိုးမွေးနေ့မှာအတရားလှူလေးလှူတာပေါ့နော်ဒါလူအများကြီးတော့မဟုတ်ဘူးပေါ့နော်ဒါကိုတက်နိုင်တဲ့အင်အားလေးနဲ့ကိုယ့်ရဲ့ခင်မင်းရဲ့မိတ်ဆွေလေးလူလေးဖတ်ပြီးလှူတာမဆိုးဘူးစိတ်ထဲမှာတော့ရှိတယ်အကောင့်ထဲပေါ်ပြမဖို့ပြရတော့မသိသေးဘူးပေါ့နော်ဒါပေမဲ့အရင်အားကြပါဒီနေ့မွေးနေ့လေးကိုတယောက်တည်းနဲ့မိသားစုနဲ့ကတော့တာဝန်ယူမှုတွေကွာတာပေါ့နော်တယောက်တည်းကတော့ကိုတယောက်တည်းလို့လက်လက်ဟိုအေးစစ်စစ်လုံနိုင်နေကိုပဲအဟိုအိမ်မှာဆိုလဲဒါမိဘရှိပေမဲ့လည်းမိဘကိုမွေးထားတာလေအဲ့တော့တခါတည်းကျရင်ကိုပို့ကြလို့ရတယ်အဲကိုစိုးကျင်နိုင်စိုးလို့ရတယ်ဒါပေမဲ့မိသားစုကိုဘက်ကမိသားစုတစ်ခုအိမ်နောက်တစ်ခုတီထောင်ပြီးကြတဲ့အခါကျတော့တာဝန်ယူမှုတွေပုံများလာမယ်လို့လည်းထင်ပါတယ်ဘာလို့ဆိုကိုမှမသားသမီးမွေးလာမယ်ကိုမိကိုရမယ်ယောက်ျားရှိမယ်ဒီယောက်ျားလည်းတာဝန်ကျင်းရမယ်ကလေးတွေလည်းတာဝန်ကျင်းရမယ်အဲ့လိုမျိုးတွေပေါ့နော်ဟိုတာဝန်ယူမှုတွေတော့ပုံများလာမယ်လို့ပို့ထင်ပါတယ်မိသားမိဘတဲ့နေရာတက်ဆိုင်လေအားကြတာပေါ့နော်ဒီလိုမျိုးကိုလည်းမိသားစုဘဝနေချင်းပါတယ်အမှန်တမ်းပြောအမကလေးရန်ချစ်တတယ်အဲ့တော့ကလေးတွေအများကြီးမွေးပြီးအဲ့လိုမျိုးနေချင်းတာဟိုဒါပေမဲ့လည်းဟိုသူ့အချိန်ပေါ့လူတယောက်မှသူ့ဘက်သူသူ့အချိန်ပါချို့ရကြလဲငငယ်လေးနဲ့အိမ်အောင်ကြာကြာချို့ရကြလဲသက်ကြီးမှလည်းချို့ရဆိုကိုထက်ကြီးပြီး40လောက်မှယူတဲ့လူတွေတောင်ရှိဟို5ရက်ပြည့်မှယူတဲ့လူတွေတောင်ရှိရပါဘူးဒါသူ့ဟာလည်းသူလူတယောက်မှလည်းသူ့ကံမှပါလာပြီးသားပေါ့နော်အဲ့ဒါကိုကိုကအတင်းကြီးလုံးယူလို့မရဘူးအဲ့တော့အဲ့ဟာကိုပဲအမကတော့ဟိုဘယ်မလဲစိတ်ရှည်လက်ရှိနဲ့စောင့်ပြီးတော့သူဖြစ်လာတဲ့အချိန်မှာအကောင်းဆုံးအမစူးစမ်းဖို့ပဲအမစဉ်းစားပါတယ်ဟုတ်ဘူးစဉ်းစားနေနေမကြောက်ပါဘူးအပြိုအီးဖြို့ပါလာရင်တော့လည်းဖြစ်မှာပေါ့နော်ဒါဘသူမှတားလို့မရအိမ်တော်ပြဖို့ပါလာရင်လည်းကြာမှာပဲအဲ့တော့ဟိုအဲ့ဒါကြီးကိုတန်ရှင်တခုလုံငါ့ကိုလူတွေဘာပြောမလဲအပြိုအီးလို့ပြောမလားဘာပြောမလားညာဘယ်တော့ခေါင်းထဲမှာတိတ်မထားတတ်ဘူးအမရှိရအခုလက်ရှိအချိန်ဒီမှာပဲအမအကောင်းဆုံးနေပါတယ်အာဘောပုံခေါ်တာကတော့ငငယ်တုန်းကတော့စိတ်ကူးရင်တာပေါ့နော်ဒါမိန်းကလေးတိုင်းလဲမိန်းလူတိုင်းမှာပဲဒါကိုယ့်ဘက်ကိုတော့စိတ်ကူးထားရလေရှိရပေါ့ငါကတော့ဘယ်လောက်ဘယ်လောက်မှာတော့ဘယ်လိုအိမ်တော်လေးပြုတ်ပြီးတော့ကလေးဘယ်လိုမွေးမယ်ဘာလုပ်မယ်ပေါ့နော်ဟိုဒါပေမဲ့လည်းအမှန်တိုင်းပြောရင်ဒါစိတ်ကူးကတော့ဟိုပတ်စံမမပြီးရတာနော်ဟိုကိုညင်ညင်တိုင်းရင်လို့ရတာပဲနော်အချိန်ကြီးလည်းအများကြီးပဲဟာဒါပေမဲ့ဖြစ်လာတာမဖြစ်လာရနဲ့ပဲဆိုင်တာပေါ့အဲ့တော့ဟိုကြီးလာတဲ့အခါကျတော့ဟိုတိတ်ပြီးတော့အရာတစ်ခုကိုအရင်ကောင်းထဲမှာ pressure ထားပြီးအတင်းမလုပ်တော့ဘူးဖြစ်ချိန်တိုင်ဖြစ်လာလိမ့်မယ်အမမဖြစ်ဖို့ကံပါလာရင်ဖြစ်လာလိမ့်မယ်အဲ့ဒါပဲကောင်းထဲမှာထားလိုက်တယ်အဲ့ဒါအခါကျတော့နေလို့အဆင်ပြေသွားတာပေါ့စိတ်ကူးရင်ထားတာတော့ရှိတာပေါ့နော်ဟိုကလေးဘယ်လိုဘယ်နှစ်ယောက်ယူမယ်ဟိုဘယ်တက်ရွယ်ကြရင်အိမ်အောင်ပြုမလဲပေါ့ဒါပေမဲ့အမစိတ်တင်တော့မဖြစ်ဘူးလို့ပဲပြောရမှာပေါ့နော်ဒါအမတို့ဟိုအမမရေဆိုတော့ဒါအခုဆိုအမနဲ့ရွယ်သူအမဆိုနှစ်ယောက်ကလေးနှစ်ယောက်တော့မွေးနေပြီဆိုတော့ဒါအမတိုင်းပြောရင်ကိုလည်းသူတို့ရွယ်လောက်ယူရင်တော့ကိုလည်းနှစ်ယောက်လောက်တော့ထွက်ထွက်နေမှာပေါ့ဒါပေမဲ့ဟိုကိုမအဲ့အချိန်မှာအိမ်တော်ပြုဖို့မပါလာတာနော်အခုဒီရွယ်ရောက်မှဆိုတော့ဒီရွယ်ရောက်မှာပေါ့ဟုတ်ကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်အခုထိချစ်ပြီးတော့အားပေးနေပြည်သက်ကြီးကိုကျွန်တော်ဆက်ပြီးတော့လဲစူးစမ်းပါမယ်လို့ကျွန်တော်ချစ်ပေးကြပါလို့ပြောချင်ပါတယ်ရှင့်